ငွေကြေးပေါင်းပွားမှုတွေဖြစ်လာနိုင်တယ်ဆိုပြီးရခိုင်ကရှင်းနေဟောင်းတဦးရဲ့မှတ်ချက်ပေးပြောဆိုမှုတွေကိုအမေရိကန်သမ္မတကြီးဒေါ်နယ်ထရန့်ကတော့ခုခံတုံ့ပြန်လိုက်ပါတယ်။ပွင့်လင်းမြင့်တာမှုမရှိတဲ့ငွေပေးချေရေးစနစ်တွေဟာငွေကြေးရှုပ်ထွေးမှုတွေနဲ့အတူပြဿနာတွေဖြစ်ပေါ်လာနိုင်တာကြောင့်သမ္မတဒေါ်နယ်ထရန့်အနေနဲ့ငွေကြေးပေါင်းပွားမှုတွေကိုမကင်တွင်နိုင်ဘူးဆိုရင်ထောင်ချနိုင်တဲ့အထိတက်ရောက်မှုရှိနိုင်တယ်လို့ဒေါ်နယ်ထရန့်ရဲ့ရှင်းနေဟောင်းတဦးကထောက်ပြပြောဆိုခဲ့တာပါ။အဆိုပါပြောဆိုချက်တွေကိုတော့သမ္မတဒေါ်နယ်ထရန့်ကဒီမိုကရက်တစ်ပါတီရဲ့အော်လုံးတွေလို့ပြောဆိုရည်ညွှန်းထားပြီးလျှို့ဝှက်ငွေပေးချေခြင်းကဲ့သို့ငွေကြေးသုံးစွဲခြင်းဟာရုပ်ရှင်နဲ့ကိုယ်ပိုင်ငွေကြေးသုံးစွဲခြင်းပါပဲလို့ခုခံညင်းဆိုပြောထားပါတယ်။အမေရိကန်ပြည်တော်စုမှာပိုစတာများပြည်သူများတို့ပေးချေတဲ့ငွေကြေးတွေအတွက်အခုစနစ်တွေကိုတေချာစွာစီစစ်ဖို့အတွက်ဘီယာပေးဆွေးနွေးတာမျိုးမပြုလုပ်ချင်သူများလည်းရှိနေတာကြောင့်ဒေါ်နယ်ထရန့်အနေနဲ့ပြက်ပြက်သားသားခုခံပြောဆိုထားခြင်းဖြစ်ပါတယ်။ထရန့်လက်ထက်မှာလျှို့ဝှက်ငွေပေးချေမှုအတွက်မော်စကိုနဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့ဆိုရင်ရွေးကောက်ပွဲဆွဆွဲချက်ကိုလည်းဖြည့်ရှင်းဖို့လိုအပ်နေပါတယ်။အကယ်၍မော်စကိုကဒေါ်နယ်ထရန့်ကိုမဲရရှိအောင်အင်တာနက်ကတည်းကကူညီခဲ့တဲ့ဆိုတဲ့အချက်အလက်မှန်ကန်ကြောင်းသက်သေပြနိုင်ရင်ဒေါ်နယ်ထရန့်ဘက်ကလည်းအပြန်အလှန်အနေနဲ့ရုရှားနိုင်ငံကိုလျှို့ဝှက်ငွေကြေးပူးပေါင်းဆောင်ရွက်ရမှာမလွဲမသွေဖြစ်ကြောင်းလည်းနိုင်ငံရဲ့ကျွမ်းကျင်သူတွေကသုံးသပ်ပြောဆိုထားပါတယ်။